င်္ဂလာပါဒီနေ့ဗီဒီယိုထဲမှာ TikTok ကနေဝင်ငွေရှာဖို့အကောက်ဖွင့်နည်းကိုတစ်စိချင်းအသေးစိတ်ရှင်းပြပေးသွားပါမယ် monetization ရှောက်တာဘယ်လိုလုပ်ရမလဲဘယ်လို requirement တွေလိုအပ်တယ်လဲမြန်မာပြည်က monetization မရသေးလို့ VPN ဖြင့်နိုင်ငံပြောင်းပြီးဘယ်လိုအကောက်ဖွင့်ရမလဲဆိုတာကိုဒီဗီဒီယိုမှာပြောပြသွားပါမယ်လက်ရှိ monetization ရနေတဲ့နိုင်ငံတွေကတော့ US UK Germany ပြင်သစ် Brazil ဂျပန်နဲ့တောင်ကိုရီးယားဆိုပြီး monetization ရှောက်လို့ရနေတဲ့နိုင်ငံတွေဖြစ်ပါတယ်ဒီထဲမှာမှ monetization ရှောက်လို့ရအောင် Japan region ဖြင့်အကောက်ဘယ်လိုဖွင့်ရမလဲဆိုတာကိုဆက်ပြီးလောက်ပြပေးသွားပါမယ် Japan VPN ဆိုပြီးတော့ရှာတောင်းလိုက်ပေါ့နော်တောင်းပြီး download ဆွဲပြီးရင် Japan region ရအောင်ချိန်လိုက်ပေါ့ကိုဟာကိုအဲ့ဒါတွေကတော့ရှုပ်တယ်ဒါက premium ဝယ်လိုက် Express VPN တစ်လမှ9000လောက်ပဲရှိတယ်ဆိုတော့ okay ဒါ VPN ဝယ်လိုက်ပြီးဆိုလို့ရှိရင်ဒီမှာ region နဲ့အများကြီးရှိတယ်ပေါ့နော်ဒါဆိုရင်ကျွန်တော် Japan Osaka ထည့်လိုက်မယ်ပြီးလို့ရှိချိန်လိုက်မယ်ဒါတိုင်းပြီးတော့ချိန်တယ်နော်ချိန်ကြလွယ်မလွယ်ပြီးလို့ရှိရင်နောက်တစ်စိတ်က Google Chrome မရှိဘူးဆိုလို့ရှိရင် Play Store ကနေ down လိုက်ပါ down သွားပြီးဆိုလို့ရှိရင် Google Chrome ထဲကိုဝင်လိုက်မယ် Google Chrome ထဲကိုသွားပြီးလို့ရှိရင်ဒီ search bar မှာ what is my IP နော်ရှာလိုက်ပါ what is my IP ကြည့်လိုက်ပါကိုယ့်ရဲ့IP address ကဘယ်ရောက်နေလဲပေါ့နော် okay ဒီမှာသူ checking လုပ်နေတယ်ဟုတ်ပြီဒါဆိုဂျပန်နဲ့ရောက်နေတယ်နော်ဟုတ်ပြီအဲဆိုလို့ရှိရင် TikTok အကောင့်ဖွင့်ဖို့အတွက်ကိုဒီ Chrome ကနေပဲ search bar မှာ tiktok.com လို့ရိုက်ချလိုက်ပါ tiktok.com ဆိုပြီးတော့တခါလေးရိုက်ချလိုက်နော်okay ဒါဆိုဒါမျိုးပြမယ်နော်ဒါမျိုးပြမယ်ဆိုလို့ရှိရင်ဒီတက်ချီခတ်လေးကိုနှိပ်လိုက်ပြီးလို့ရှိရင်ဒီဘက်တောက်လေးက profile ကိုနှိပ်မယ် profile နှိပ်ရင်ဒီမှာ login ပေါ်လာမယ်နော်ဒီမှာ login ကိုနှိပ်ပြလိုက်ပြီးလို့ရှိရင်ဒါမျိုးပေါ်လာမယ်ဆိုဒီအောက်နားလေးက sign up ဆိုတာရှိတယ် sign up ကိုနှိပ်လိုက် sign up ကိုနှိပ်ပြီးလို့ရှိရင်ဒီမှာ continue with Google ပေါ့နော်ဒီတစ်ခုကြိုလောက်တက်ရမှာကကိုယ့်ရဲ့ Chrome browser ကနေကိုဖွင့်မဲ့ Gmail အကောင့်ကိုတခါတည်းတိုင်းပြီးတော့ဝင်လိုက်ပေါ့နော်ဝင်နိုင်မယ်ဆိုလို့ရှိရင်ကောက်တောင်းတဲ့နေရာကြော်ရမှာဒါဆိုလို့ရှိရင် continue with Google ကိုနှိပ်လိုက်မယ် okay ဒါဆိုလို့ရှိရင်အကောင့်တွေကြာလာတယ်ကိုဖွင့်ခြင်းတဲ့အကောင့်ကိုဖွင့်ပေါ့နော်ကျွန်တော်တော့ဒီအောက်ဆုံးအကောင့်ကိုပဲရွှေ့လိုက်မယ်ပြီးလို့ရှိရင်ဒီနေရာရောက်ရင်ဒီမှာ continue ကိုနှိပ်ပြလိုက်မယ်โอเคအဲဆို birthday ပေါ့နော် birthday ရတော့ကိုစင်ပြေရ birthday ကိုထည့်ပါပြီးလို့ရှိရင်ဒီမှာ nice နဲ့သွားမယ်တစ်ချက်တော့ refresh လုပ်လိုက်ပေါ့နော်ဒါဆိုလို့ရှိရင်ကိုယ့်ရဲ့ TikTok အကောင့်ထဲရောက်ပြီပေါ့နော် okay ဒီမှာတော့ download ဆွဲခိုင်းတယ်လောလောဆယ် download မဆွဲရင်နောက်မှကိုယ့်ရဲ့အကောင့်ကိုဒီ browser ကနေဖွင့်လို့တည်ကြမှာပဲဒီ TikTok app တွေကိုဝင်မယ်နော်ဒါဆိုလို့ရှိရင် profile ကိုတစ်ချက်ပြန်နှိပ်လိုက်မယ် profile ပြန်နှိပ်မယ်ဆိုလို့ရှိရင်ဒီမှာကိုယ့်ရဲ့အကောင့်ကရနေပြီဆိုလို့ရှိရင်ဒီဘက်ဘေးရ73တက်ကိုနှိပ်မယ်ပြီးလို့ရှိရင်ဒီမှာ money အကောင့်ကိုတစ်ချက်နှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာအကောင့် region ဆိုတော့ဒီမှာဂျပန်ဆိုပြီးတော့ပြတယ်လားဒီမှာအကောင့် region ဆိုပြီးတော့လေအကောင့် region ဂျပန်ဆိုပြီးတော့ပြနေတယ် okay ဒါဆိုလို့ရှိရင်ကိုယ့်ရဲ့ဒီ TikTok အကောင့်ကဂျပန် region နဲ့ဖွင့်လို့ရပြီပေါ့နော်ဒါကို TikTok app မှာဘယ်လိုဝင်ရမလဲပေါ့နော်ဒါဆို TikTok software တစ်ခုတည်းဝင်လိုက်မယ်ဒီကောင်ထဲကိုဝင်လိုက်မယ်ဝင်ပြီးလို့ရှိရင်ဒီမှာ login ကိုနှိပ်လိုက်မယ် login နှိပ်ပြီးလို့ရှိရင်ဒီမှာsorry ဒီမှာ continue with Google ဆိုတာရှိတယ်ဒါလေးနှိပ်လိုက်မယ်ပြီးရင်ဒီမှာအကောင့်တက်လာမယ်တက်လာပြီဆိုလို့ရှိရင်ဒီအကောင့်ကိုရွှေ့လိုက်ပါခဏကအကောင့်ဖွင့်ရတဲ့ဟာပေါ့နော်โอเคအဲဆိုလို့ရှိရင်ဒီမှာဒီဘက်ဘေးက
sorry ဒီဘက်ဘေးကဒီ profile ကိုတစ်ချက်လောက်ဝင်လိုက်မယ်ပြီးလို့ရှိရင်ဒီမှာကိုအကောက်ကကိုတစ်စိတ်ကြည့်လို့ရပြီပေါ့နော် setting privacy မှာ account information okay ဒီမှာ region ကဂျပန်ပေါ့နော်ဂျပန်အကောက်ပဲဒါဆိုလို့ရှိရင် TikTok အကောက်ကိုဂျပန် region နဲ့ဘယ်လိုဖွင့်ရမလဲဆိုတာကိုသိသွားပြီဆိုတော့ဗီဒီယိုစတင်လို့ရပြီပေါ့နော်ဗီဒီယိုတင်ပြီးတော့ follower များများရှာ contact ကောင်းကောင်းတွေတင်ပြီးလို့ရှိရင်ဗီဒီယိုကိုတစ်ပတ်ကိုမှပုံမှန်2ပုတ်ဆို2ပုတ်3ပုတ်ဆို3ပုတ်ပုံမှန်လောက်သွားလိုက်ပေါ့နော်ဒါဆိုလို့ရှိရင်ဒီသူရဲ့တတ်မှတ်ချက်ဖြစ်တဲ့ follower 1000နဲ့အထက်ရက်30အတွင်းဗီဒီယို view 1သိန်းနဲ့အထက်လို့ရှိရင်ကိုယ့်ရဲ့အကောက်က birthday ကဒီ16နဲ့အထက်ဖြစ်ဖို့ပေါ့နော်ဒါတွေတတ်မှတ်ချက်တွေနဲ့လောက်ပေါ်ပြီးဆိုလို့ရှိရင် monetization ရှောက်ပြီးတော့ပတ်စံစားရှာလို့ရပါပြီတကယ်လို့ခွင့်လို့မရတာပဲဖြစ်ဖြစ်တစ်ခုတစုံတရာပြဿနာရှိမှဆိုလို့ရှိရင် comment box မှာပြောခဲ့ပြီကွာဒီဗီဒီယိုကတော့ဒီတော့ပါပဲအားလုံးကိုကျေးဇူးတင်ပါတယ်